လူလူကောင်းဆောင်တော်ဝန်ဆန်းစုကြည်ကိုနေပြည်တော်ချင်းထောင်နေပို့ဆောင်တာဟာစစ်ကောင်စီအနေနဲ့ဂုံတိခါချဖို့ကြိုးပမ်းလာတာဖြစ်တယ်လို့နိုင်ငံရေးလှလာ30သူတွေကဝေဖန်လိုက်ပါတယ်။တော်ဝန်ဆန်းစုကြည်ကိုတပ်ဆိုင်ရာတရားရုံးတွေကတရားစီရင်ပြီးဖြစ်တဲ့အတွက်ပြစ်မှုဆိုင်ရာဥပဒေတွေအရထောင်သူပြောင်းရွှေ့ခဲ့ပြီးထောင်မှာတိကျကောင်းမွန်စွာထားရှိတယ်လို့စစ်ကောင်စီကဇွန်လ23ရက်နေ့မှာတရားဝင်ထုတ်ပြန်လာတာပါ။အခုလိုရဟာနိုင်ငံတကာတောင်းဆိုမှုတွေဖိအားတွေများလာတဲ့အချိန်မှာစစ်ကောင်စီကတော်ဝန်ဆန်းစုကြည်ကိုပုံမှန်နှိမ်ချတဲ့အနေအထားမှာထားပြီးဂုံတိကချဖို့အပြင်းထန်စ조사နေတာဖြစ်တယ်လို့နိုင်ငံရေးလှလာတုံးသက်သူတို့ဖြစ်တဲ့ဦးတန်းစိုးနိုင်ကပြောပါတယ်။နိုင်ငံတကာရဲ့ဟိုတောင်းဆိုမှုတွေဖိအားတွေများလာတဲ့အချိန်မှာသူတို့ကတော့တော်ဝန်ဆန်းစုကြည်ကိုပုံမှန်နှိမ်ချတဲ့အနေအထားမှာထားပြီးတော့သူ့ကိုဂုံတိကချဖို့အတွက်အပြင်းထန်ဆက်ကစူးစမ်းနေတာပါ။အဲ့မဲ့အဲ့လိုလိုလိုက်ချင်းအဖြစ်နော်ပြည်သူလူထုရဲ့တောင်းဆန်းစုကြည်ပေါ်မှာရှာနာထောက်ခံမှုနော်နိုင်ငံတကာရဲ့အဲတောင်းဆန်းစုကြည်ဒီလွမြောက်ရေးအတွက်နော်တောင်းဆိုမှုပို့ပြီးတော့ပြင်းထန်လာပါလိမ့်မယ်။ဒါအပြင်လာမယ့်2023ခုနှစ်ရွေးကောက်ပွဲကျင်းပပြီးစရင်စေကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနိုင်ငံတော်သမ္မတရာထူးကိုရယူဖို့မျှော်မှန်းချက်အတွက်ဒေါ ን ဆန်းစုကြည်ကိုအချင်းချထားပြီးနိုင်ငံတော်ဗိသိက်ခံရင်ကိုပြင်ဆင်နေတဲ့အနေအထားဖြစ်တယ်လို့လည်းဦးတန်းစိုးနိုင်ကသုံးသပ်ပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့စ조사မှုတွေကဘာမှထိရောက်မှုမရှိနိုင်တယ်လို့ဒေါ ን ဆန်းစုကြည်ရဲ့နိုင်ငံရေးတီလာနဲ့စိတ်တည်းကြီးကကြန့်ခိုင်မှုကိုမရိုက်ချိုးနိုင်ဘူးလို့လည်းဆိုထားပါတယ်။နိုင်ငံရေးလှလာတုံ့သက်သူတူဦးဖြစ်တဲ့ဒေါက်တာဆိုင်းကြည်စင်ဆိုးကတော့အခုလိုရဒေါန်ဆန်းစုကြည်ကိုလက်ရှိပြပြနေတဲ့နိုင်ငံရေးအခြေအနေတွေကိုမသိရှိနိုင်အောင်အဆက်ဖြတ်ထားတဲ့သဘောမျိုးဖြစ်တယ်လို့မှတ်ချက်ပြုပါရစေ။ဒေါန်ဆန်းစုကြည်ကဒီလက်ရှိဖြစ်ပြနေတဲ့ဟိုမြန်မာနိုင်ငံရဲ့အကြောင်းကိုမသိနိုင်ဘူးဆိုတဲ့ဥစ္စာပုံများတယ်။အဲ့တော့အဲ့လိုသဘောမျိုးပုံစံနဲ့စစ်ကောင်စီကဒေါန်ဆန်းစုကြည်ကိုအဆက်ဖြတ်ထားတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့သိရတယ်။အဲ့အဆက်ဖြတ်ထားတဲ့ပုံစံမျိုးနဲ့တစ်ဖက်မှာတော့ဆန်းစစ်ကြီးကလည်းပိတ်ဆောင်ရတဲ့ဘောမျိုးလုပ်နေတယ်လို့မျိုးဒီဖက်မှာအကြော်တော့အတူတူဆိုင်ရာမျက်နှာစာပဲဖြစ်ဖြစ်ကျွန်တော်ပြည်ပင်းလှုပ်ရှားမှုမျက်နှာစာမှာလည်းဖြစ်ဖြစ်ဟိုလူအများတန်မိုးထားတဲ့ခေါင်းဆောင်တွေကသူတို့ဒီလိုမျိုးထုတ်တောင်နေအချင်းကြီးဟိုလှုပ်ချင်တာလှုပ်လို့ရရဲ့ဆိုတဲ့ပုံစံမျိုးဒါဟိုချိန်ဆောင်မှုတဘောလည်းပါတယ်စစ်ကောင်စီကအာဏာသိမ်းပြီးနောက်ဒေါန်ဆန်းစုကြည်ကိုနေပြည်တော်မှာရှိတဲ့နေရာတစ်ခုမှာနေအကျဉ်းချုပ်ဖြစ်ထားရှိပြီးနောက်အခုခါမှာတော့နေပြည်တော်အချင်းတော်ကိုပြောင်းရွှေ့ခဲ့တာပါလူလူကောင်ဆောင်ဒေါန်ဆန်းစုကြည်ဟာအရင်နာဝတာနဲ့နာဘာစစ်အစိုးရလက်ထက်တွေဖြစ်တဲ့1988ခုနှစ်ကနေ2010အထိနေအကျဉ်းချုပ်နဲ့ထိန်းသိမ်းခံရပြီးအင်းစိန်အချင်းထောင်ကိုပို့ဆောင်ခံရမှုပါတယ်ဒေါန်ဆန်းစုကြည်ဟာစစ်တပ်အာဏာသိမ်းပြီးနောက်အမှု6မှုအတွက်ထောင်ဒဏ်12နှစ်ချမှတ်ခံရပြီးကျန်တဲ့အမှု13မှုအတွက်ဆက်လက်တရားရင်ဆိုင်နေရတာဖြစ်ပါတယ်